ကိုင်းတဲ့အပ်ပြုလေးချန်နယ်ကနေပတ်စဉ်ရပ်ဘူးထုတ်လွှင့်ပေးလည်းရှိတယ်။မင်္ဂလာတရားမင်္ဂလာစကားအစီအစဉ်မှာဒီကနေ့အစီအစဉ်မှာတော့နေတရားပြည့်စုံကြောင်းကိုရွှေကုန်းစီတော်နိဂယ်၅ရက်ဝင်ဓမ္မတက္ကသအဖွဲ့ချုပ်တွင်မှဖြစ်သူဆရာဦးစန်းလင်းစေမြောင်းနဲ့ဆွေးနွေးပြင်ပြပေးမှာဖြစ်ပါတယ်ခင်ဗျာ။ဆရာမင်္ဂလာပါခင်ဗျာ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဆရာ။ဟိုကျွန်တော်တို့ဒီကနေ့ဆွေးနွေးမဲ့ပစ္စည်းကနေတရားပစ္စည်းဆိုတော့ပထမဆုံးအနေနဲ့နေတရားပစ္စည်းရဲ့ဤတန်လေးကိုဆရာဟုတ်ကဲ့ပါနေတရားပစ္စည်းကိုကျွန်တော်တို့စတင်ဆွေးနွေးမယ်ဆိုရင်ရှေးဥစွာနေတရားရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ရှေးဥစွာဆွေးနွေးဖို့လိုပါတယ်ဟုတ်ကဲ့အဲ့တော့နေတရားဆိုတာကပါဠိစကားဖြစ်ပါတယ်မြန်မာလိုတော့တီယာမီယာလို့အဓိပ္ပာယ်ရပါတယ်ဟုတ်ကဲ့အဲ့တော့တီယာမီယာလို့ဆိုတဲ့အခါမှာဘယ်တရားတွေရဲ့တီယာမီယာလဲလို့ဆိုတဲ့အခါကျတော့ကျွန်တော်တို့ပါဠိတော်မှာဖွင့်လာတာကစိတ္တစေတသိက်ခေရှိနေတိယတိတိနေတယောလို့ဒီလိုအဓိပ္ပာယ်ဖွင့်ပါတယ်ဟုတ်ကဲ့အဓိပ္ပာယ်ကတော့အကျဉ်းသဘာဝဓမ္မတစ်ခုစိတ်စေတသိက်တို့ဟာလေမိအပ်ကုန်ထိုးကြောက်ထိုးစိတ်စေတသိက်တို့မိအပ်ကုန်တော့ထိုးတဘာဝသဘောတရားတစ်ခုဓမ္မတစ်ခုနေတရားပစ္စည်းလို့ခေါ်မယ်ဟုတ်ကဲ့အဲ့တော့စိတ်စေတသိက်တရားတွေရဲ့တီယာမိယာကိုနေတရားလို့ခေါ်တယ်ပေါ့နော်အဲ့တော့အဲ့ဒီတီယာမိယာဟာယုတ်တရားလည်းဖြစ်နိုင်တယ်နံတရားလည်းဖြစ်နိုင်တယ်ပေါ့နော်ဒါကိုကျွန်တော်တို့စာပေကျမ်းဂန်မှာဟိုကရက်အနဲ့ပေါ့နော်ထပ်ဆင်ပြီးတော့ခုနဟာတော့မူလအနဲ့ပေါ့နော်စိတ်စေတသိက်တို့ရဲ့တီယာမိယာဟာမူလအနဲ့ပေါ့နောက်ကရက်အနဲ့ဆိုတဲ့ဥပမာအနေနဲ့ကတော့မြေကြီးနဲ့သစ်ပင်ဒါဥပမာပြရတာပေါ့နော်နောက်ပစိုးနဲ့ဆေးပြရတယ်နောက်ပကြီးကားပြရတယ်ပေါ့နော်အဲ့တော့မြေကြီးနဲ့သစ်ပင်မှာသူကဘာပြောလဲလို့ဆိုတော့ဒါထင်သာမြင်သာမြေကြီးဟာသစ်ပင်ရဲ့တရားမြည်ရပေါ့သစ်ပင်ဟာမြေကြီးကိုအမိပြုပြီးတော့ပဲကြီးပြင်းရတယ်ပေါ့ရတယ်ပေါ့နော်နောက်ဆုံးအိမ်ထဲစိုက်မဲ့အပင်ဆိုရင်တော့မှပန်းဝန်းလေးထဲကိုမြေကြီးထည့်ပြီးတော့ပေါ့နော်အဲ့လိုမျိုးတရားမြည်ရယူရတယ်ပေါ့သူနည်းတူဆိုတာပဲသူကပစိုးနဲ့ဆေးပေါ့နော်ပစိုးနဲ့ဆေးမှလည်းပဲကျွန်တော်တို့ဟိုဆေးပန်းခက်ပန်းရွက်တွေပေါ့နော်အပွင့်ခက်တွေပေါ့နော်အဲ့ဒါတွေအားလုံးဆေးချေဖို့အတွက်ပစိုးဆိုတဲ့ခြီးသားပေါ့အောက်ခံခြီးသားပေါ့အဲ့ဒါကိုမူတည်ပြီးတော့မှအပေါ်ကဒီပန်းခက်ပန်းရွက်တွေဆွဲရတယ်ပေါ့ဒုနည်းတူစွာပဲဒီပကြီးကားဥပမာလဲဒုနည်းတူစွာပေါ့နော်ဒီဆေးတွေဆေးသက်ကြရာအယုတ်ထင်မှုအတွက်ပကြီးကားဆိုတဲ့နောက်ခံကားချက်ပေါ့နော်အဲ့ဒါဟာဆေးတွေရဲ့တီယာမီယာပေါ့အဆင်သွေးတွေဖြစ်လာဖို့အတွက်တီယာမီယာအမိကောင်းပေါ့နော်ဒါကိုမေတ္တာပစ္စည်းလို့ဒီလိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်နေတရားပစ္စည်းရဲ့ဤတန်းမှာပထမကျွန်တော်ပြောခဲ့တဲ့မူလအနက်ပေါ့နော်စိတ္တစေတသိက်ကိဟိနေတိယတိတိနေတရားပစ္စည်းရောလို့ဆိုတဲ့အတိုင်းစိတ်စေစိတ်တရားတွေရဲ့တရားမြည်ရပေါ့နော်အဲ့ဒါကိုနေတရားလို့ခေါ်ပါတယ်ဟုတ်ကဲ့ပါဆရာဒီဒုစရိုက်တရား7ပါးနဲ့ဒီပစ္စည်းတတိတိဆက်ဆက်ပတ်သက်ဆက်နွယ်နေပုံလေးကျွန်တော်တို့ထင်တာမြင်တာရှိအောင်ဥပမာလေးနဲ့ရှင်းပြပါဆရာဒုစရိုက်7ပါးနဲ့ပတ်သက်လို့ကတော့သူကဒုစရိုက်7ပါးဆိုတာကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးမနောဒုစရိုက်3ပါးပေါ့အဲ့တော့ကာယဒုစရိုက်3ပါးမှာပါဏတိပါဒအဋ္ဌိဏန္ဒနာကာမေတုမိစ္ဆာသလားဒီလိုသွားတာပေါ့နော်သွားတဲ့ခါကျတော့သူတို့ကကာယဒုစရိုက်ဆိုတာဘာလဲလို့မေးတော့ဟိုဒီလက်ရှိဒီခန္ဓာကိုယ်နဲ့ပြုလုပ်တာကိုကာယဒုစရိုက်ပေါ့ဝစီဒုစရိုက်မှာမုဒဝါဒပိသုဏဝါဒပရုဒဝါဒသမ္ပပလဘဝါဒဝဆနာဆိုတဲ့စကားဒီမှာကနှုတ်ကရင်းကိုမဆိုလို့ဘောနော်စကားပေါ့နော်စကားကိုဆိုလို့တာပေါ့ဝဆနာဆိုတဲ့စကားပေါ့အဲ့တော့ဒီစကားကလည်းပဲတရားကဒီနှုတ်ကရင်းကနေထွက်တာပေါ့နော်ဟိုဒီပြင်ဆိုင်းလန်ဂွေ့ချ်ကတော့တမျိုးပေါ့ဒါပရိယေအဖြစ်ထပ်ထွက်တဲ့ဟာပေါ့နောက်မနောဒုစရိုက်ကြတော့ကအဘိဓါပြပါဒမိစ္ဆာဒိဋ္ဌိပေါ့ဒါကတော့မနောဆိုတဲ့အတွက်စိတ်ကိုမှီပြီးတော့ဖြစ်ရတဲ့ဟာပေါ့နော်မှီပြီးဖြစ်ရတာအဲ့တော့ဒီမှီရဆိုတဲ့ညမှာဒုစရိုက်ဆိုတဲ့အတွက်သူကဒီဒုစရိုက်7ပါးကိုကျွန်တော်တို့ဟိုအပြီးတမှာခေါ်နေဆိုရင်တရေကိုခေါ်တာပေါ့နော်လောကအနေနဲ့ဆိုတရေခံခေါ်တာပေါ့တရေကိုကောက်လိုက်တဲ့ခါကျတော့လောဘဒေါသမောဟပဲဟိုပဏာတိပါဒဆိုရင်တရေကိုကောက်ရင်ဒေါသပါအဋ္ဌညဒါနာဆိုလောဘဒေါသအဲဒါကျွန်တော်တို့ပြင်ဆင်သိတာတော့ဟုတ်နော်ဆွေးနွေးဖို့ပါအဲ့တော့ဒီလောဘဒေါသမောဟတွေကသူကစေတသိက်တရားတွေပေါ့အဲ့စေတသိက်တရားတွေကဘာကိုမှီရလဲဆိုစိတ်ကိုမှီရတယ်နော်ဒါနိဗ္ဗာန်နဲ့ပြောရင်စိတ်ပေါ့နောက်တစ်ခါဒီစိတ်ကလည်းပဲဘာကိုမှီရလဲလဲဆိုတော့ဒီပြင်သောကာရမှာဆိုရင်ကျွန်တော်တို့ဒီခန္ဓာကိုယ်မှီရတာပေါ့နော်တဏ္ဍာများရှိတဲ့ခန္ဓာကိုယ်အဲ့ဒီစိတ်စေတသိက်တွေမှီရရုပ်တွေရှိတယ်ပေါ့ကြည့်အဲ့တော့သင်္သာမြင်သာနဲ့ဥပမာပြောရရင်တော့ကျွန်တော်တို့ဟိုတုန်းကဟိုအလှခံတဲ့အယုတ်ကြီးတွေရှိတယ်လေအဲ့ဒီတဲကိုမောင်ဖြူကဝင်ပြီးကတယ်နော်ကတဲ့ခါကျတော့အေးစေးကတာပေါ့မောင်ဖြူကနောက်မောင်ဖြူထွက်သွားတယ်မောသွားတော့မောင်မဲဝင်ကတယ်မောင်မဲကမူးရစ်တောက်စားထားတဲ့လူဆိုကျန်တန်းကတာပေါ့ကြည့်မောင်မဲထွက်သွားတယ်ဒီယုတ်ကြီးကတော့ဒီအယုတ်ကြီးပဲကျန်ခဲ့တာပေါ့ဆုံးဖြတ်ကြတာကကျွန်တော်တို့ဒီခန္ဓာကိုယ်ဆိုတဲ့ဒီဇလံများရှိတဲ့ရုပ်ဝတ္ထုပစ္စည်းပေါ့နော်မြင်နေရတဲ့ဟာအဲ့ဒီပုံမှာစောစောကပြောတဲ့လောဘဒေါသမောဟဆိုတာမောင်မဲပေါ့ဆရာဆိုးညက်တဲ့တရားပေါ့အကုသိုလ်တရားသူတို့ကနေပြီးတော့ဝင်ပြီးကိမ့်မယ်ဆိုရင်ခုနဆရာပြောတဲ့ဒုစရိုက်တရားတွေပေါ့ကာယဒုစရိုက်ကြီးဝစီဒုစရိုက်ကြီးမနောဒုစရိုက်ကြီးဖြစ်မှာပေါ့
အဲ့လိုမဟုတ်ဘဲနဲ့အာလောဘအဒေါသအမောဟတွေလည်းဖြောင်းပြန်တရားတွေပေါ့အဲ့ကုသိုလ်တရားတွေပေါ့အဲ့ကုသိုလ်တရားတွေရှင်ပြီးကိမ့်ပြီလို့ဆိုရင်ဒါဘာဖြစ်လဲသူစရိုက်တွေဖြစ်တာပေါ့ရဲ့နော်လူတန်းနဲ့မေတ္တာထားတယ်ဟလာပညာနဲ့ဟလာသုံးပါတယ်နော်ဟိုပြောဆိုလုပ်ကြိုင်မှာပေါ့ကြံတည်မှာပေါ့အဲ့တော့နေတ္တယပစ္စည်းအနေနဲ့ကလည်းဒီဆိုတော့ဒီရုပ်ဆိုတဲ့ရုပ်ဆိုတာတော့အမှန်တော့ဆရာအပြာကတပေါ့နော်အပြာကတပေါ့မှာကုသိုလ်နဲ့အကုသိုလ်ကအကြောင်းတရားတွေပေါ့နော်အဲ့အကြောင်းတရားတွေကအဲ့ကြာကတာကိုမှီပြီးတော့ဒုစရိုက်ကံဒုစရိုက်ကံကြီးပြုလုပ်တာပေါ့ဒုစရိုက်ကံပြုရင်ဒီမျိုးကမျိုးအရင်ဆုံးပူလောင်တာပေါ့နောက်လောကကိုပူလောင်တာပေါ့ပတ်ဝန်းကျင်နဲ့ဆက်သွယ်ပြီးတော့ဒါနေတရားပေါ့နော်ဟုတ်ကဲ့ဆရာဒီကျွန်တော်နေတရားပစ္စည်းကိုကျွန်တော်လေ့လာတဲ့ခါကျတော့တဟဇာရနေတရားနဲ့အပုရိဇာရနေတရားဆိုပြီးတော့ဒီခွဲခြားထားတယ်လို့သိရတယ်ဆရာအဲ့တော့တဟဇာရနေတရားထဲမှာဘယ်လိုပစ္စည်းတွေပါပြီးတော့ပုရိဇာရနေတရားထဲမှာဘယ်လိုပစ္စည်းတွေပါလဲဆိုတာလေးလေးရှင်းပြပါဦးခင်ဗျာနေတ္တယပစ္စည်းကိုကျွန်တော်တို့ကြည့်ရင်ပထမဆုံးပါဠိတွေ့မယ်နော်ဗျာသတ္တရောခန္ဓာအရူပိနောအညမညာနေတ္တယပစ္စည်းနာပစ္စည်းနော်သတ္တရောမဟာဘူရာအညမညာနေတ္တယပစ္စည်းနာပစ္စည်းအောက်ကံဒိကနိနာမရူပံအညမညာနေတ္တယပစ္စည်းနာပစ္စည်းပြီးရင်စိတ်ဓာတ်စေတသိကဓမ္မစိတ်ဓာတ်သမုဋ္ဌာဏံရူပံနေတ္တယပစ္စည်းနာပစ္စည်းနောက်မဟာဘူရာဥပါဒာရူပံနေတ္တယပစ္စည်းနာပစ္စည်းငါးချက်ရှိကြပါဘောဆရာအဲ့ဒီငါးချက်ကကျွန်တော်တို့တဟဇာတမှာအကုန်ပါလာပြီးကြပါဘောနော်ပါပြီးကြအဲ့တော့အဲ့ဒီငါးချက်ကအဲ့မှာတော့ကျွန်တော်တို့သိတာကအတူတကွဖြစ်ကြတယ်ပေါ့။ဉာဏ်ခန္ဓာ၄ပါးအတူတကွဖြစ်မယ်နော်။မဟာဘုတ်၄ပါးအတူတကွဖြစ်မယ်။ပဋိသင်္ဍေခိုက်မှာနာနဲ့ရုပ်ရုပ်နဲ့နာအတူတကွဖြစ်မယ်။ပဝတိကာလမှာစိတ်စဉ်စဉ်တရားတွေဟာသူ့ကြောင့်ဖြစ်ရတဲ့ရုပ်တွေကိုအတူတကွဖြစ်မယ်ပေါ့။ပြီးရင်မဟာဘုတ်၄ပါးကဥပါဒါယုတ်၄ပါးကိုအတိုင်းမှလို့ပြောလိုက်တာပေါ့။အတူတကွဖြစ်မယ်လို့သိတာပေါ့။အဲ့ဒီမှာမှရှင်းသုံးပါးကအညာမညာလည်းရတယ်၊သဟာဇာတလည်းရတာပေါ့။ရတဲ့ခါကျတော့အခုနေတ္တယလည်းရောက်လဲရောက်ပေါ့ကျွန်တော်တို့ကတစ်မျိုးထပ်သိဘလို့ပြီးလဲဆိုအဲ့ဒီ၅ပါးဟာသဟဇာတရတဲ့အပြင်ကိုနေတ္တယပစ္စည်းနဲ့လည်းထပ်ရတယ်။နေတ္တယပစ္စည်းနဲ့လည်းထပ်ရတယ်ဆိုတဲ့အခါမှာသဟဇာတဆိုတာကအတူတကွဖြစ်တာ။နေတ္တယဆိုတာတရားမြည်ရပေါ့လေ။အဲ့တော့သဟဇာတနေတ္တယဆိုတာအတူတကွလည်းဖြစ်မယ်၊တရားမြည်ရလည်းဖြစ်မယ်။အဲဒီလိုကျွန်တော်တို့သိရတာ။အဲ့တော့အတူတကွလည်းဖြစ်မယ်၊တရားမြည်ရလည်းဖြစ်မယ်ဆိုပထမဦးဆုံးနန္ဒန်ချင်းကျေးဇူးပြုလိုက်ကြ။အဲစတ္တရောခန္ဓာအစုပြီနော်။နန္ဒရာကခုနဟိုမြန်မာလူပြောရင်တော့ကျေးဇူးပြုတဲ့လူကနန်ပေါ့ကြ။နော်ကျေးဇူးပြုခံရတဲ့လူကလည်းနန်းအဲ့ဒါဆိုရင်အညာမညာတတ္တိလည်းရှိတယ်။သဟဇာတတ္တိလည်းရှိတယ်။နေတ္တယတတ္တိလည်းရှိတယ်။သုံးခုစလုံးရှိကြအောင်နော်။အဲ့ဒါဟာသုံးမျိုးစလုံးမှာကျွန်တော်တွေ့နိုင်တယ်။အကယ်၍ညာကျေးဇူးပြုတဲ့လူဟိုပါပေါ့ကျေးဇူးပြုတဲ့အရာကနန်းကျေးဇူးပြုခံရတဲ့ဟာကရုပ်ဆိုရင်တော့ပဋိသင်္ဍေအခိုက်ကလွဲရင်အညာမညာတတ္တိမရတော့ဘူး။ပဋိသင်္ဍေအခိုက်မှာပဲသူအညာမညာရမယ်။ပဋိသင်္ဍေကလွဲတဲ့ပုဂ္ဂိုလ်တိမှာဆိုရင်တော့သဟဇာတဖြစ်မယ်နေတ္တယဖြစ်မယ်။ဒါကြောင့်သဟဇာတဖြစ်တယ်လို့ဆိုရင်နေတ္တယတတ္တိပါပိတာအညာမညာတော့ရကြမှာရမယ်အညာမညာဖြစ်ရင်ဆိုရင်တော့သဟဇာတရောအညာမညာရောနေတ္တယရောအဲဒါလိုသုံးမျိုးစလုံးရမယ်ပေါ့ကြာရေအဲအဲ့ဒါလိုလေးကျွန်တော်တို့တွေ့ရတာပေါ့ဟုတ်ကဲ့ပါဆရာအဲ့လိုဆိုတော့ဆရာဒီနာငါနာကိုကျေးဇူးပြုတဲ့ခါမှာသဟဇာတပေါ့ဆရာရေနောက်သဟဇာတနေတ္တယအညာမညာဆက်တဲ့တတ္တိတွေပါပြင်မဲ့ဒီနာငါကျေးဇူးပြုပြီးတော့ကျေးဇူးပြုခံရတာဒီရုပ်ဖြစ်နေတဲ့ခါမှာဒီအညာမညာတတ္တိဘာကြောင့်မပါဘူးဆိုတာလေးလည်းရှင်းပြပေးပါအောင်ခင်ဗျာနန်းကကျေးဇူးပြုတဲ့အခါမှာဟာလာဟိုရုပ်ကိုကျေးဇူးပြုတဲ့အခါမှာအညာမညာမပါဘူးလို့ဆိုတာကအဲ့ဒါကဟိုဟာနဲ့ရှင်ပြောမှရမယ်သံယုတ္တဓမ္မပေါ့နော်သံယုတ္တပစ္စည်းရောဝိပယုတ္တပစ္စည်းရောကျတော့ပို့ပေါ်လာမှာပေါ့သံယုတ္တဆိုတာဆရာရဲ့အတူဖြစ်ကြတယ်လေပြတ်တော့လည်းပဲအတူတကွပြတ်ကြတယ်ပြီးရင်အာယုံလည်းတူကြတယ်မိယာဝတ္ထုလည်းတူကြတယ်ဆိုလိုတာနံခန္ဓာ၄ပါးဟာဝိရဏသင်ညာစေတနာဒါဝိရဏခန္ဓာသင်ညာခန္ဓာစေတနာခန္ဓာပြီးရင်ဝိညာဏခန္ဓာပေါ့နော်နံခန္ဓာ၄ပါးဆိုလိုတာဒီဝေဒနာကဒီရူပယုံအာယုံပြုတယ်ဆိုရင်သင်ညာကလည်းရူပယုံဟာသင်္ခါရကလည်းရူပယုံစိတ်ကလည်းရူပယုံအဲ့လိုတူကြတာပေါ့အာယုံတူတာပေါ့ဗျအဲ့တော့ခုနပြောတဲ့ကျေစုပြုတဲ့လူကကျေစုပြုတဲ့အရာကနံအပြုခံရတဲ့ဟာရုပ်ဆိုတဲ့ခါကြတော့ဒီနှစ်ခုမှာသူကအကြောင်းကျိုးနှစ်ခုပါဗျာသဟဇာတတော့ဖြစ်ခွင့်ရှိရင်ရှိမယ်သဟဇာတသဟဇာတဘာလို့ဖြစ်လဲဆိုဥပမာစိတ်ကြစေတသိက်ကတည်းကစိတ်ကြသမုဋ္ဌာဏံရူပနံစိတ်စေတသိက်တရားတွေဟာသူကြောင့်ဖြစ်တဲ့စေတသာရုပ်တွေကိုကျေစုပြုတယ်လို့ဆိုရင်ဒါခုနကျေစုပြုတာကဟိုပါပေါ့ကြာရင်နန္တရားကျေစုပြုခံရတာရုပ်တရားအဲဒါလိုမျိုးဖြစ်မယ်ဆိုရင်သဟဇာတတပြိုင်တည်းဖြစ်မယ်။ဘာကြောင့်လဲလို့ဆိုတော့စိတ်တသာရုပ်ကစိတ်တ ानु ပရိဝတ္တိလို့ခေါ်တယ်ဗျာ။ဘာလို့လဲဆိုတော့စိတ်နဲ့အတူရှင်တွဲပြီးတော့ဖြစ်နေတဲ့ဟာဖြစ်တဲ့အတွက်သူ့ရဲ့တဏ္ဍဟာစိတ်ရဲ့တဏ္ဍလို့ပဲဥပ္ပတိပင်ခန္ဓာငယ်၃ချက်ပဲရှိ။ဒီရုပ်ကအဲဒါကြောင့်သူကသဟဇာတတော့ရတယ်အညာမညာမရဘူးလို့ဆိုတာကဘာကြောင့်မရလဲဆိုတော့အညာမညာကခုနကျွန်တော်ပြောပြီးပြီသံယုတ္တဓမ္မအတူဖြစ်အတူချုပ်ပေါ့အဲ့တော့စိတ်ကြောက်ဖြစ်တဲ့စိတ်ကြစားရုပ်ဟာဟို
သူခြားတော့ခြားနာတယ်နော်နန်းနဲ့ယုံနေတာခြားနာတယ်အမှန်တော့နန်းနဲ့ယုံနေတာအများကဝိပယုတ်တာပဲသံယုတ်တာလုပ်လို့မရဘူးနော်ဒါဒီတော့ဒီဘုဒ္ဓကာလမှာသူကသဟဇာတာတော့ဖြစ်မယ်နော်ဘာကြောင့်စိတ်ဓာတ်နုပရိဝုဒ္ဓစိတ်နောက်ကိုအစဉ်လိုက်နေတဲ့အာဖြစ်တဲ့အတွက်ချုပ်တဲ့အခါကျတော့နန်းကဥပ္ပတိပင်သုံးမှာသူကလည်းထူးခြားတယ်ယုတ်ထဲမှာစိတ်သက်သာယုတ်ကဥပ္ပတိပင်သုံးချက်ပဲရှိတယ်ဒါကြောင့်သူ့ကိုအာနိဖန္နာယုတ်လို့ခေါ်တယ်ယုတ်အစ်စ်မဟုတ်ဘူးယုတ်အတုခေါ်တယ်ယုတ်28ပါးမှာနိဖန္နာယုတ်က18ပါးပဲရှိတယ်เสบายุคอตุปอเนาะเออแล้วตัวฉุบดิทีนี้เราตัวไล่ไปตุบิอตุผิดเดอตุฉุบดิตัวตัวอายุตุเลยแล้วสุดในญาณยุคสุดในตบเตียอนารัมมณเตียหรือกว่าอายุไม่อยู่ไหนอายุไม่ติเบยุคเวผิดสิอายุไม่ติขณะโกยอายุไม่อยู่ไหนอยู่ไหนอยู่ฤทธิ์ได้ล่ะยุคก็ไม่ติดแต่ตบเตียดิคงนี่ปอเนาะต้งต้งนี่ตันนี่ปอปันอูนี่ปอไอ้อะไรอ่ะอายุไม่ติวุโลยุคเตียเบลุทีน่ะအမှန်တော့အပြင်ယုတ်တရားပဲဖြစ်စေတက်ရှိမှရှိတဲ့ယုတ်ဖြစ်စေတက်မဲ့မှဖြစ်တဲ့ယုတ်ဖြစ်စေဘယ်ယုတ်မှအာယုံမသိနိုင်ကျွန်တော်တို့ရဲ့တဏ္ဍာမှရှိကြမသိနိုင်ကျွန်တော်တို့ရဲ့မျက်စိအာယုံမသိနိုင်အာယုံမသိတာကအဲ့ဒီမျက်စိဆိုတဲ့သကုပ္ပဒါဒဝတ္ထုပေါ်မှာမှီပြီးဖြစ်တဲ့သကုဝิญဉာဏ်ပေါ့သကုဝิญဉာဏ်ဓာတ်ကသိတာအဲ့ဒါကိုရောနေသံပဒါအပြင်ရောနေတာပေါ့နော်အဲ့ဒါကြောင့်ဒီမှာအတူဖြစ်တယ်အတူချုပ်တယ်တူးနေတယ်ဒါကြောင့်သူ့အတန်းပြုတ်တဲ့ထဲမလားဆိုတော့ဒီနည်းပြောရင်လည်းအညံ့မညံ့တဲ့ထဲမလားပေါ့နော်မရဘူး။ဘာကြောင့်လဲဆိုရင်အာယုံမတူဘူး။နော်အာယုံမတူဘူးဆိုတာကသူကအာယုံကိုမယူနိုင်တဲ့အတွက်မရဘူး။နော်အဲ့လိုကွာသွားတာပေါ့နော်။အဲ့ဒါကြောင့်နံခန္ဓာချင်းချင်းသာလျင်အညံ့မညံ့ပစ္စည်းရတယ်။နော်ဉာဏ်ကနေပြီးတော့ရုပ်ကိုကျေစုပြုမယ်လို့ဆိုရင်ပဋိသင်္ဍေအခိုက်ပေါ့။ပဋိသင်္ဍေအခိုက်လေးမှာပဲသူကအညံ့မညံ့ကြတာအပြန်အလှန်ကျေစုပြု။ပဋိသင်္ဍေအခိုက်ကြတော့ဟိုပထမဦးဆုံးလူဘဝရဲ့ပထမဆုံးစိတ်ကလေးပေါ့နော်။အဲ့ဒါလေးကဘာမှမကြဘူးဥပ္ပတိပဲ။ကံချပေးလိုက်တဲ့ကမ္မဇရုပ်ရဲ့ဒီဘက်ကဟိုဘက်ကဘဝကသင်္ခါရဖြစ်စရာဝိညာဉ်ဏ်ဆိုတဲ့ဝိညာဉ်ဆိုတဲ့ပရမစိတ်ရဲ့ဒီကကလပ်30ရုပ်30ရဲ့ကမ္မဇယုရဲ့အဲ့ဒါတပြိုင်နက်လည်းဖြစ်တယ်အညာမြညာလည်းဖြစ်တယ်ဘဝတိခါမှာတော့ဘယ်တော့မှမစင်စားနဲ့တော့မရတော့ဘူးပေါ့နော်အဲ့လိုခိုင်းဒါဆိုဆရာကကျွန်တော်ကဟိုဟိုဆရာရှင်းပြနေတဲ့ဟိုတခုတန်တရားဟိုမရှင်းဘူးပေါ့ဆရာရဲ့ဥပမာဆိုရပါဆိုဆရာရဲ့ကျွန်တော်ကတနေရာပေါ့ဈေးဆိုင်တစ်ခုဖြစ်ဖြစ်လက်ဖက်ဆိုင်တစ်ခုဖြစ်သွားခြင်းလေဆိုတော့ကျွန်တော်ကသွားခြင်းလို့ထပ်သွားလိုက်တယ်ဆရာ။အဲ့တော့စိတ်ကသွားခြင်းနာနဲ့ယုတ်ကလည်းလိုက်ပါပြီးတော့သွားတယ်ဆိုတော့အဲ့ဒါရောအညာမညာအကျိုးပေးလို့ပြောလို့မရဘူး။အဲ့လိုတော့မဟုတ်ဘူး။မဟုတ်ဘူး။မဟုတ်ဘူး။အဲ့ဒါကဆိုလိုတာကစိတ်တင်နာနိယတိလောကစိတ်တင်နာပရိကသတိပြရှိတယ်လေ။စိတ်ရာအာယုံကိုလောကကိုဥဆောင်နိုင်တယ်။သူကပဲကြံပြီးရယ်။ကြံပြီးတဲ့အခါမှာဥဆောင်နိုင်တယ်ဆိုတဲ့အခါမှာယုတ်တရားဆိုတာကသူကဣန္ဒြေအားဖြင့်တော့ထောက်ပံ့ပေးတယ်။အင်းဒီဇာတော့အစိုးတရားပေါ့နော်သူပိုင်ဆိုင်တဲ့အတိုင်းသာတိတော့သူလိုက်ပြီးတော့ဒါဟိုကလုတ်ပေးတာပေါ့နော်ဥပမာအပြင်ကျွန်တော်တို့အခုကျွန်တော်တို့ကသွားမကြိုက်ချင်ဘူးသူကဆိုလိုတာသွားကြိုက်တယ်ဒါကြတော့သူဆန့်ကျင်မဲ့ဖြစ်မှာပေါ့နော်အဲ့လိုပါမျိုးပေါ့ဒါပြင်ဒီနေရာမှာစိတ်ကဟိုသူ့ကိုဥမဆောင်နိုင်ဘူးလားပါလားဆိုရင်တော့ဒီစိတ်ရဲ့ပါဝါပေါ်မူတည်တာပေါ့ဆိုင်ဆိုတော့ဟိုကျွန်တော်တရားအထုတ်တယ်နော်သူကနေပြီးတော့ဒီဒုက္ခဝေဒနာဆိုတာဘယ်သူမှမလို့ရင်းတဲ့ဟာပဲလေဆရာဟိုလောကဓာတ်မှာဆိုအစိုးလောကဓာတ်မယ်လေအဲ့သူကဝင်ပြီးနှောက်ဆက်တယ်သို့သော်လည်းပဲတကယ်သိရလူကဒီဟာကိုနှလုံးသွင်းဆင်ခြင်မှာပေါ့နော်ယောနိတော်မနတိကာရနဲ့ဆင်ခြင်ရင်ယုတ်တရားရဲ့ဖြစ်ခြင်းသဘောပြခြင်းသဘောကိုသိမယ်သိမယ်ဆိုရင်ဆိုလိုတာကဟိုဒီဘုံမှာဝေဒနာကိုခံစားနိုင်မှုဝေဒနာနောက်မလိုက်တော့ဘူးကြာရေဝေဒနာကိုကြော်နိုင်တယ်ပေါ့သူရဲ့လက္ခဏာကိုသိတဲ့ခါကျတော့မဟုတ်လားသူကိုယ်၌ကိုယ်ကပြတ်နေတဲ့ဓမ္မဖြစ်တဲ့အတွက်ကိန်းရပုဂ္ဂိုလ်ကိုဘာမှမနှိမ့်ဆက်နိုင်ဘူးလို့ဆိုတဲ့အသိပေါ့နောက်တကယ်အမြင်နဲ့အမြင်ပေါ့ဖြစ်ပြတ်ပေါ့အဲ့ဒါကဘာလို့ဆိုရင်စိတ်ကဥဆောင်သွားတာပေါ့ယုတ်ကတော့သွားသွားပြောသလိုသူအင်္ဂရီလောက်တော့ရတယ်။ဥမာသက္ကုံတရိယံသက္ကုဝိညာဏဓာတုရတယ်။သက္ကုံတရိပေါ့ဆိုင်။ဟိုသက္ကုပတာရအကြည်ယုတ်ကရူပယုံဟို sorry ကျွန်တော်တို့ဟိုသက္ကုဝိညာဉ်ဆိုတဲ့မြင်သိစိတ်ဟာသူမရှိရင်တော့မဖြစ်ဘူး။နော်တီလို့မရဘူး။အဲ့ဒါကြောင့်သူကအင်္ဂရီထိတော်သူရမယ်။ကိုလိုဥဆောင်တဲ့အဓိပတိပေါ့နော်။လိုက်ပြီးအညာမညာလုတ်တဲ့အာမျိုးကြီးထိတော်အဲ့လိုတော့မဖြစ်ဘူးခင်ဗျာ။ဟုတ်ပါပြီ။အခုဆရာရှင်းပြတဲ့အခါကျတော့ကျွန်တော်တို့မှမျက်စိတည်းမမြင်ပါဘူးဆရာ။ဥမာကျွန်တော်တို့တရားထိုင်နေဆိုကြပါဘူး။ဆိုထိုင်လိုက်တဲ့အခါမှာစိတ်ကတော့ဘယ်လိုဖြစ်ချမ်းသာကိုလူကျင်ရတာကြီးပေါ့အဲ့တော့ညောင်ညာကတ်ခဲတာကိုဘယ်နည်းနဲ့မဆိုသူကစိတ်ကမလိုချင်ဘူးဆရာဒါပေမဲ့လည်းရုပ်ကြီးကဒီညောင်ညာကတ်ခဲတဲ့ကိုနာကသူကဖြောက်ဖြစ်လို့မရဘူးဆရာအဲ့လိုဆိုတော့ဆရာအခုရှင်းပြတယ်နော်ဆိုတော့နည်းလေးဟိုသဘောပေါက်လို့ရှိပါဆရာဟုတ်ကဲ့ပါဆရာဟိုအဲ့တော့ဆရာရဲ့စက္ခယရဏံစက္ခုဝိညာဏဓာတုယသောတယရဏံသောတဝိညာဏဓာတုယကာဏယရဏံကာဏဝိညာဏဓာတုယဇိဝယရဏံဇိဝဝိညာဏဇိဝဝိညာဏဓာတုယကာယယရဏံကာယဝိညာဏဓာတုယတန်တံမြုတ်တခနိသတမနာနေတ္တယပစ္စည်းနဲ့ပစ္စယောတို့ကိုဒီပုရိသာရနေတ္တယလို့ဒီခေါ်ဆိုနိုင်ပုံလေးကိုလည်းဆရာရှင်းပြပြပါဦးမယ်။ခုနရှေ့၅ချက်မှာသတ္တရောခန္ဓာအရူပိနောကနေပြီးတော့မဟာဘူတာဥပါဒာရူပန္တန်တိကိုသဟဇာတနေတ္တယလို့ခေါ်ပါတယ်။ဟုတ်ကဲ့
တပြိုင်တည်းဖြစ်တယ်ပေါ့နော်တာဟဇာတမှာငါးပစ္စည်းလုံးရတဲ့ဟာကိုနေတရားမှာအဲ့ဒီငါးပစ္စည်းလုံးပြန်ပြီးတော့တွေ့ရတဲ့အတွက်သူတို့ဟာတာဟဇာတပစ္စည်းလည်းရတယ်လို့နေတရားတရားမြညာဖြစ်လည်းရတယ်ပေါ့နော်သောသောနာခန္ဓာလေးပါလည်းတပါးအသုံးပါအစရှိပြီပေါ့နော်အညာမြညာလည်းရတယ်တရားမြညာလည်းရအဲ့ဒါကိုကျွန်တော်တို့ဟာတခုခွဲလိုက်တယ်အဲ့ဒါပါလဲဆိုရင်ခုနတာဟဇာတနေတရားအဲ့တော့တာဟဇာတပစ္စည်းမှာအဲ့ဒီ၅ချက်ပြီးသွားရင်ဘာလာလဲလို့ကျွန်တော်တို့ကြည့်ရရှိတယ်ပေါ့ရူပိနောဓမ္မအရူပိနံဓမ္မနံတင်စီကလေတာဟဇာတပစ္စည်းနာပစ္စည်းရောတင်စီကလေနတာဟဇာတပစ္စည်းနာအဲ့ဒီပိုက်လေလားဟုတ်ကဲ့နေတရားမှာကျတော့အဲ့ဒီ၅ခုလည်းပြီးရောမလားဘူးအဲ့ဒီပါဠိလုံးဝမလားဘာကြောင့်မလားလဲဆိုအကြောင်းရှိတယ်ပေါ့နော်ခုနဆရာပြောတဲ့ဟာမျိုးအကြောင်းရှိတယ်ဒါဖြင့်တာဟဇာတရဲ့ဤကုံလေးကြည့်လိုက်ရင်ရူပိနောဓမ္မယုတ်တရားတို့ဒီအရူပိနံဓမ္မနံနံတရားတို့ကိုတင်စီကလေတခါတည်းရန်လို့ခေါ်တဲ့အချို့သောကာလလို့ဆိုတဲ့ဝါဒနီယဖြင့်ပဋိသင်္ဍေခါမှာပေါ့နော်တာဟဇာတပစ္စိဏပစ္စည်းတပြိုင်တည်းအတူတူကဖြစ်သွားခြင်းကျေးဇူးပြုတယ်ပင်စီကာလေအချို့သောကာလလို့ခေါ်တဲ့ပုဝတိကာလမှာနတာဟဇာတပစ္စိဏပစ္စည်းဟုတ်လားတာဟဇာတတပြိုင်တည်းဖြစ်သွားခြင်းအချို့မပြုဘူးသူကဒီလိုလေးချုပ်တာချုပ်ထားတဲ့အခါကျတော့အဲ့ဒါလေးကျွန်တော်ပြန်ကြည့်မယ်နော်ကြည့်တဲ့အခါမှာရူပိနောဓမ္မယုတ်တရားတို့ဒီအရူပိနံဓမ္မနဲ့နံတရားတို့ကိုအဲ့တော့ရူပိနောဓမ္မယုတ်တရားတို့ဒီဆိုတာဘယ်ယုတ်လဲလို့မင်းပြရှိအဲဒီမှာဘယ်ရုပ်လဲဆိုတော့အထာဂရကပြောတာဟရိယဝတ္ထုပါဟရိယဝတ္ထုကိုပြောတာဟရိယဝတ္ထုဆိုတာကကျွန်တော်တို့ဟိုဟိုမှာတော့ပဋိသင်္ဍေခါမှာတော့ဝတ္ထုရုပ်လို့ပဲပြထားတာပေါ့ဗျာကာမညာဟာဒီဒါပေမဲ့သူကဟရိယဝတ္ထုကိုပြောတာအဲ့တော့ဟရိယဝတ္ထုဆိုတဲ့ဒီရုပ်တရားဟာနံတရားကိုကျေးဇူးပြုမယ်ဆိုရင်ပဋိသင်္ဍေခိုက်မှာပဲသူသဟဇာတရမယ်ပေါ့နော်ပဝတိခါမှာမရဘူးဒါအစထုတ်လိုက်တယ်အစအုပ်တစ်ခုမှဟိုမှာနော်တခုဟိုကထခြံထားတယ်လို့ပေါ့နော်အဲ့တော့ထုတ်လိုက်တဲ့အခါကျတော့ဒါဖြစ်ရင်ဘဝတိကတင်စီကလေတခါတရံလို့ခေါ်တဲ့ဘဝတိကလာမှာနတဟဇာတပြန်ညက်ဖြစ်သွားခြင်းကျေးဇူးမပြုဘူးဆိုရင်ဘယ်လိုနည်းနဲ့ကျေးဇူးပြုမလဲဆိုတော့တဟဇာတမှာဆက်မဟုတ်ဟုတ်ကဲ့အခုနေတရမှာဖော်ပြီဟုတ်ကဲ့ဘယ်လိုကျေးဇူးပြုမလဲဘာကြောင့်လဲလို့ဆိုတော့ပဋိသင်္ဍေခိုင်မှာဟရိယဝတ္ထုရှိမယ်ဗျာဝတ္ထုရုပ်ရယ်ပဋိသင်္ဍေဆိုတဲ့နံခန္ဓာ၄ပါးရယ်ခန္ဓာ၅ပါးရှိသို့တော်လည်းဒီပဋိသင်္ဍေခိုင်ဆိုတာဆရာရယ်ဥပတ္ထိပင်ဆိုတဲ့ခန္ဓာငယ်၃ချက်အခိုက်လေးကိုပြောတာအဲ့ဒီခိုင်လေးပြီးသွားတဲ့အခါမှာနောက်ထပ်စိတ်တွေနောက်ထပ်စိတ်ဖြစ်မယ်အဲ့ဒါကိုပဝတိလို့လာမယ်သူကြည့်စေနော်ဖြစ်အဲ့လိုစိတ်ဖြစ်ရုံနဲ့မကဘူးဘာပလောင်လဲဆိုရုပ်တွေလည်းဆက်ဖြစ်တာဟုတ်ဒီတိုင်းမနေဘူးလေဗျဘာလို့လဲဆိုတော့ပထမံကလလံဟောဒီကလလံဟောဒီအဘုဒံအဘုဒံဇာယတိပိတိဆိုရှိရလေတာတိတို့အမြုပ်တို့ဘာလို့ခက်မှငါးပြဆက်ရုပ်တွေကလည်းဆက်ဖြစ်တာဟုတ်အဲ့ဒီရုပ်တွေကဆက်ဖြစ်တဲ့အခါမှာစေတသရုပ်တွေလည်းဖြစ်လာတယ်ဥဒ္ဒဇရုပ်တွေလည်းနောက်ပိုင်းကျတော့ဖြစ်တယ်ပေါ့ဗျာကမ္မဇရုပ်ကတော့ဆက်ဖြစ်တယ်အဲ့တော့ပါဠိတော်မှာကတတောပရံဘဝတိကာလေကံမေနသကုဓတကတိနိပါတုဘဝန္တိလို့အဲ့တော့တတောပရံလို့ခေါ်တဲ့ပရိသတ်နေခဲ့ရဲ့နောက်မှာဘဝတိကာလေဘဝတိကာလမှာသကုဓတကတိနိဆိုတဲ့သကုအစရှိတဲ့မျက်စိညာနာလျာဆိုတဲ့ဟိုကခမငါးပြန်လေပေါ့နော်ဒီပဇာရယုတ်လေးတဖြစ်လာတာပေါ့နော်ကံမေနဆိုတာကံအားလျော်စွာအဲ့ဒါကြီးကတပြိုင်တည်းဖြစ်တယ်ပေါ့ကံကြောင့်ဒါကြောင့်သူ့ကိုကံမဇယုတ်လို့ခေါ်တယ်အဲ့တော့တပြိုင်တည်းဖြစ်လာတဲ့ခါကျတော့သောသောကစပြီဗျာဟရိယဝုထုပဋိသင်္ဍေခိုက်မှာယုတ်ဆိုတဲ့ရူပိနောဓမ္မဆိုတဲ့ယုတ်ဟာတနည်းပြောရင်ဟရိယဝုထုဟာအရူပိနံဓမ္မနံနံတရားဆိုတဲ့ဟာကိုသဟဇာတနဲ့ကျေးဇူးပြုမယ်ဒါဖြင့်ကျူးပြီးလို့ပဝတိကာလလည်းရောက်တော့ဒီဟရိယဝုထုကလည်းဆက်ဖြစ်နေဟုတ်ဆက်ဖြစ်တော့သူဘယ်လိုကျေးဇူးပြုမလဲလိုးလာတယ်နော်ထိုနည်းသူစွာပဲဒီဟရိယဝုထုတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့ဒီခန္ဓာကိုယ်မှာလည်းနောက်ထပ်ကံကြောင့်ဖြစ်တဲ့ဟာတွေရှိတယ်သက္ခုဝုထုဒါမျက်စိပေါ့နော်တောတာခန္ဓာဝုထုစေဝါဝုထုကာယဝုထုပြီးရင်ဟရိယဝုထု၆ခုရှိအကြည့်ရုံနဲ့ပြောရင်သကုအကြည်မျက်စိအကြည်နားကြည်နှာခေါင်းကြည်ရှာကြည်ကိုယ်ကြည်နှလုံးသွေးအကြည်ပေါ့နော်ဒီတရားနှလုံးသွေးအကြည်ပေါ့ဟုတ်မနှောဝင်ရင်မြည်တဲ့ဟာပေါ့အဲ့ဒီယုတ်တရားတွေဆက်ဖြစ်ဖြစ်တဲ့အခါကျတော့ဒီသကုသောတာကာနာဆိုတဲ့ဟာတွေကကမ္မဇယုတ်တော်မှန်တယ်သို့သောပဝတိကာလမှာဖြစ်နေတယ်ဟိုဟာရယဝတ္ထုလို့ပဋိသင်္ဍေကာလမဟုတ်ဘူးအဲ့တော့အဲ့လိုဖြစ်လာတဲ့အခါကျတော့အဲ့ဒီဝတ္ထုယုတ်တွေကိုဘယ်နန္တရားတွေကမှီမလဲဆက်ပြီးတော့ပြောစရာဖြစ်လာဒီတော့နန္တရားတွေမှာလည်းပဲကျွန်တော်တို့ကဝိညာဏတက်ခေါ်တာပေါ့ဆရာရယ်သကုဝိညာဏဓာတ်နော်သောတာဝိညာဏဓာတ်ခန္ဓာဝိညာဏဓာတ်သေဝဝိညာဏဓာတ်ကာယဝိညာဏဓာတ်မနောဓာတ်မနောဝိညာဏဓာတ်ခုနှစ်ပါးရှိဒီဘက်မှာ၅ပါးပေါ့ဗျာရဲ့နော်၅ပါးနဲ့၆ပါးပေါ့နော်အဲ့တော့သကုဝိညာဏဓာတ်ကသကုဝတ္ထုကိုမှီတယ်ဘောဓိကလာသောတာကသောတာဝတ္ထုကိုမှီမယ်ခန္ဓာကခန္ဓာဝတ္ထုကိုမှီတယ်အဲ့ဒါလို့မှီတဲ့အကြောင်းကိုခုနကဆရာပြောလိုက်တဲ့ပါဠိကဆက်ပြီးဘုရားဟောဇက္ခာယရဏံသကုဝိညာဏဓာတုယတန်တံမြုကနိသဓမ္မနံနေတရားပစ္စိဏပစ္စိဏသက္ခာယရဏသကုပ္ပတာအကြည့်ယုတ်ဒီသကုဝိညာဏဓာတုရသကုဝိညာဏဓာတ်လို့ခေါ်တယ်ဉာဏ်သိစိတ်ရလည်းကောင်းတန်တံမြို့တကနိစထူဉာဏ်သိစိတ်နဲ့ရှင်းမောရှင်းမဲ့ဖြစ်ကုန်သောဓမ္မဉာဏ်စေတသိက်တရားတွေကလည်းကောင်းနေတရားပြည့်စုံတာပြည့်စုံရောမိယာတရားနေတရားပြည့်စုံတာဖြင့်
ေဇောဥပါကတကောပေါ့ကျေးဇူးပြုသည်ဟောဒီဖြစ်ပြီပေါ့အဲ့တော့သောသောကပြောတယ်သကုဝိညာဏတက်ကသကုဝတ္ထုကိုမှီမယ်တဲ့သောတာဝိညာဏတက်ကသောတာဝတ္ထုကိုမှီမယ်တဲ့ကဲအဲ့လိုမှီတဲ့နေရာမှာဘုရားပြောတဲ့ခေါင်းစဉ်ပေါ်လာဘာဖြစ်လို့တဟဇာတအနိစ္စရလို့မပြောတယ်လဲရှင်းငါးခုကတော့တပြိုင်တည်းဖြစ်လို့တဟဇာတ तू ကဘာကြောင့်ပုရိဇာတလို့ပြောတယ်လဲဒါတော့ပါဠိတစ်ခုကိုဆရာစဉ်းစားဆရာတို့ကြားဘူးလေတုတ်တန်လာတဲ့ပါဠိပါသက္ကုံသာပဋိစ္စရူပိစ္စဥပိစ္စတိသက္ခုဝိညာဏံဒိဋ္ဌံသင်္ကတိဖတ်တော်ဖတ်တာပစ္စယဝေဒနာဝေဒနာပစ္စတဏပဋိစ္စသမုပ္ပံသက္ကုံသာမျက်စိကြည့်တတ်ကို၎င်းနဲ့ရူပိစ္စရုပ်အစင်းကို၎င်းမျက်စိပဓာရအကြည့်ရဲ့ရုပ်အစင်းတကယ်ရူပါရပဋိစ္စအစွဲပြီးရသက္ခုဝိညာဏံမြင်သိစိတ်ကြီးဥပိစ္စတိဖြစ်လာတယ်အဲ့တော့မြင်သိစိတ်ဆိုတဲ့အခုဖြစ်လာတာသက္ခုပဓာရအကြည့်ရဲ့ရူပါယုံရဲ့ဒီနှစ်ခုပါဖြစ်လဲဆိုတိုက်တာအဘိဓမ္မာနဲ့ပြောရင်တော့၄ချက်ပေါ့သက္ခုအစဉ်အလင်းနှလုံးစဉ်၄ချက်ပြည့်မှသက္ခုဝိညာဉ်စိတ်ဖြစ်တယ်။တုတ်တံမှာတော့သက္ခုံစာပဋိစ္စရူပိစ္စနှစ်ချက်ပဲပြရတယ်။ဒါတုတ်တံဝိညာဉ်ကြည့်ပြောတာ။ဟိုဟာတွေအလင်းရောင်လို့မနတိကာရဆိုအချံညာပေါ့ကြ။ဒီနှစ်ခုမဆုံးခင်မှာနော်ဆုံစေဆုံအပ်စေတိုက်စေအဲ့ဒါပြီးတော့မှဘာဖြစ်မလဲသက္ခုဝိညာဉ်ဖြစ်တယ်။ဒါဖြစ်ရင်သက္ခုဝိညာဉ်ဆိုတဲ့မြင်သိစိတ်ဟာဒီနှစ်ခုကျင်းချရှိနေတာတော့သူမဖြစ်သေးဘူးမတိုက်ရင်သူတို့ဒါလူတယောက်ကလူပါရင်ဘက်ကိုလှည့်မကြည့်သေးရင်မနတိကာရမလုပ်သေးရင်သူမဖြစ်သေးဘူးသကုဝင်အဲ့တော့ရှင်းနိုင်ကြသကုပဒါရအကြည့်ရုပ်ကဘာဖြစ်လဲသူထက်ကြိုပြီးဖြစ်နေနေတာရှိနေနေတာဒီနှစ်ခုတိုက်ဖို့ကျွန်တော်တို့အာရမဏပစ္စည်းမှာတော့အာယုံရှိမှစိတ်ရှိတယ်ဆိုပြီးသိခဲ့တယ်ဒီဒီဝတ္ထုရုပ်ပျောက်ဖြောက်ထားတယ်မပါဘူးရူပါယရဏံဆိုပြီးတော့သကုဝိညာဏဓာတုကတန်တံယုတ်ကနိစ္စဓမ္မညာအာရမဏပစ္စည်းနဲ့အဲ့တော့အာယုံရှိမှစိတ်ရှိတယ်အာယုံအင်းစိတ်အေးတယ်လို့ကျွန်တော်တို့ဆွေးနွေးရတယ်။အဲ့တော့ဟုတ်ပြီအာယုံဆိုတဲ့ပစ္စယအာရမဏပစ္စယတတ္တိကြောင့်သကုဝိညာဉ်ဆိုတဲ့ဉာဏ်သိစိတ်ပေါ်တယ်။အဲ့ဒီလောက်ပဲကျွန်တော်တို့ကအာရမဏမှသိကြတယ်။ဒါပေမဲ့ဒီသကုဝိညာဉ်စိတ်ဟာပင်စောကာရဖြစ်တဲ့အတွက်ဆိုတော့အာယုဘပြမာတွေမဟုတ်ဘူး။ဉာဏ်ကြီးပဲတက်တက်မဟုတ်ဘူး။ပင်စောကာရဖြစ်တဲ့အတွက်သူမှီဖို့ဝတ္ထုရုပ်လိုတယ်။အဲ့ဒီဝတ္ထုရုပ်ကပြမာတယ်နိစ္စယပစ္စည်းမှာပေါ်လာတယ်။ဒါပြဆိုပြကြင်ပေါ်ပြ။သူကအာယုံကြောင့်ဖြစ်တယ်။အာယုံနဲ့ဒွာယနဲ့တိုက်လိုက်ရဲသူဖြစ်တယ်။သူကဘယ်သူ့ကိုမှီလဲဆိုရင်သက္ကုဝတ္ထုကိုမှီတယ်။ဒါကြောင့်မြင်သိစိတ်တွေတက္ကုဝိညာဏတတ်ပြီးဘယ်သူ့ကိုအကြောင်းပြုပြီးဖြစ်လဲမှီလဲဆိုရင်သက္ကုဝတ္ထုသက္ကုအကြည့်ပေါ့နော်။မျက်စိအကြည့်ကိုအကြောင်းပြုပြီးဖြစ်တယ်။ဘယ်မှာချုပ်လဲအဲ့ဒီပုံမှာပဲချုပ်တာ။နော်ဒီဟိုဟာဒီသက္ကုပဒါရအကြည့်ရုပ်ပုံမှာပဲဒီချုပ်။သူကဗာလဲဆိုတော့ခန္ဓာငယ်၃ချက်ပဲရှိတယ်။ဒီသက္ကုပဒါရကတော့ရုပ်တရားဆိုတော့ခန္ဓာငယ်များတယ်လေကြာနော်။52ချက်ပါလေနော်။အများတယ်သူကကြာတာပေါ့နော်။အဲ့တော့အဲ့ဒါလေးကျွန်တော်တို့သိရတာပေါ့နော်။အဲ့တော့ဆိုလိုတာကဝတ္ထုပုရိသတာစီလားခုနကသကုသောတာခန္ဓာစိတ်မှာကာယအဲ့ဒီဝတ္ထုတွေအလုံးဟာအဲ့ဒီဆောဆောကသူနဲ့ဆိုင်ရာဖြစ်တဲ့အဲ့ဒါမြင်သိစိတ်နံသိစိတ်အဲ့ဒါကြားသိစိတ်ခြိသိစိတ်အစရှိတဲ့တရားတွေတဲ့ပုရိသတာဆိုရှေ့ကကြိုဖြစ်နေတာရှေ့ကကြိုဖြစ်တဲ့အတွက်ပုရိသတာအဲ့ဒီဝတ္ထုကိုမှီပြီးတော့မှဖြစ်ရတဲ့အတွက်နိဒယဥပမာပြင်ကြရဲကြိုပြီးခင်းထားတဲ့ဖျားပေါ်မှာလူတစ်ယောက်တက်ထိုင်နေပေါ့အဲ့တော့ဖျားကအရင်ရှိနေတဲ့အတွက်ပုရိသတာဖျားကိုခင်းထားတယ်အိဖျားပေါ်လူတက်ထိုင်တယ်။အဲ့တော့ဖျားကအရင်ခင်းထားတာဖြစ်တဲ့အတွက်ပုရိသတ။အဲ့ဒီပုံမှာတက်ထိုင်တဲ့အတွက်ဖျားပေါ်မှာပြည်ရမြာဖြစ်တဲ့အတွက်နေတရ။ဒါကြောင့်အဲ့ဒီသက္ခာယရဏသောတာယရဏကာနာယရဏဇိဝါယရဏကာယယရဏအလုံးဒီဝတ္ထုပုရိသတနေတရ။ဝတ္ထုဆိုတာကခုနစိတ်စိတ်တည်းတရားတို့ရဲ့ပြည်ရမြာဖြစ်တဲ့အတွက်သူကိုဝတ္ထု။အကယ်၍များသူကစိတ်စိတ်တည်းတို့ရဲ့ဝิญญาထွက်ရလို့ပြရမယ်ခံဆိုသူကဓာရလို့ပြောမယ်။သကုဓာရလို့ပြောမယ်။အခုဟာကမှုရတရားလို့နေတရခံဖြစ်တဲ့အတွက်အဲ့ဒီသက္ခုပဒါရကိုသက္ခုဝတ္ထုเนาะဒါကြောင့်သူ့ကိုဝတ္ထုရှေ့မှာကြိုပြီးဖြစ်နေတဲ့အတွက်ပုရိသတာသူ့ကိုမှီပြီးဖြစ်ရတဲ့အတွက်နေတရားအဲ့ဒါကြောင့်ဝတ္ထုပုရိသတာနေတရားဆိုပြီးအဲ့ဒီ၅ခုအဲ့လိုမျိုးဖွဲ့ရတတ်မှာပါဟုတ်ကဲ့ပါရှင်းပါစေဟိုကျွန်တော်တို့ဟို TV ဖန်သားပြင်ကြည့်တယ်လို့ပြောဆရာရေအကယ်၍မင်းဒီဖန်သားပြင်မှာကျွန်တော်တို့ပြသနေတဲ့ရုပ်မရှိဘူးဆိုရင်ကျွန်တော်တို့ကသက္ခုကနေဘယ်လိုမှဒီအမြင်တတ်ကိုမရနိုင်ဘူးအဲ့တော့သူကဟုတ်ကဲ့ယူပါယုံကနေပြီးတော့အရင် TV ဖန်သားပြင်မှာပေါ်နေမှတာလေကိုရဲ့မြင်သိစိတ်ကလည်းသွားပြီးတော့ထပ်မိမှာပေါ့ရှင်းပါတယ်ဆရာဟုတ်ကဲ့ဆရာအဲ့တော့နေတရာတီယာမီယာပစ္စည်းအထောက်ပံ့ဖြစ်ပုံကိုဒီကျွန်တော်တို့ဒီတာမန်လူတွေအသုံးချကဏ္ဍအဖြစ်ဆရာအဲ့ဒါလည်းရှင်းပြပြပါအောင်ခင်ဗျာတီယာမီယာဆိုတဲ့နေတရာပစ္စည်းကိုကျွန်တော်တို့လက်တွေ့အသုံးချမှာဆိုရင်အခုကျွန်တော်တို့သာသနာပေါ့ဆရာကျွန်တော်တို့ကဗုဒ္ဓဘာသာဝင်ဖြစ်တဲ့အတွက်ဗုဒ္ဓဘာသာတွေရဲ့ဒီညိုရာညီခိုးရာနော်တီယာမီယာဟာကျွန်တော်တို့ဗုဒ္ဓရဲ့သာသနာဗုဒ္ဓရဲ့အဆုံးမပေါ့အဆုံးမဆိုတော့ဘာရှိလဲဆိုတော့တိရသမารီပညာပေါ့ဆရာဒါကကျွန်တော်တို့ရဲ့နေတရာပစ္စည်းပေါ့နော်တီယာမီယာပေါ့ဗုဒ္ဓဘာသာတွေအားလုံးအတွက်အဲ့တော့တိရသမารီပညာမှာလည်းပဲပြန်ကြည့်ရင်သမာဓိနဲ့ပညာရဲ့တီယာမီယာဟာတီလာပေါ့ဆရာထပ်ဆင်ပြန်ကြည့်ရအောင်ခင်ချုပ်တော့နော်အဲ့တော့တီလာအမှန်တန်ကျွန်တော်တို့အရေးကြီးတယ်အသုံးချမှုပိုင်းမှာစာအုပ်တစ်ခုကိုစောက်မယ်ဟလာတကယ်အထက်မြင့်စာအုပ်ဖြစ်ဖြစ်ပေါ့နော်တကယ်တက်တည်ရှိတဲ့တံဖို့ရှိတဲ့စာအုပ်ကိုစောက်မယ်ဆိုရင်ရှေးဘူးဆိုတာ
နေကိုကျွန်တော်တို့စံသားတာပေါ့ဗျာအဲ့ဒီနေရဲ့ကြန့်ခိုင်မှုเนาะကျွန်တော်တို့ကောင်းမှုမှုပေါ့နော်ခန္ဓာကြီးအားအဲ့ဒါကိုစံသက်ပြီးတော့မှဆောက်ရဆောက်ရတဲ့ခါကျတော့ဒါဖြစ်ရင်ညီနဲ့အဆောက်အဦးနဲ့ကဘယ်သူတန်ဖိုးရှိရဲ့တွေထပ်မေးစရာရှိတာပေါ့ဗျာဒါတော့သူ့အပိုင်းနဲ့သူဖြစ်ပါဒီဘက်ကဟိုထောက်တည်ရာဖြစ်ပဋိဌာဏဆိုတဲ့ထောက်တည်ရာဖြစ်နေပိုင်းနဲ့ကြည့်မယ်ဆိုရင်ဒီညီကြီးကတန်ဖိုးရှိပါတယ်ဒါသူမရှိရင်ဘာမှလေတဲ့တိုက်ဆောက်လို့မရဘူးလေနော်အဲ့တော့ဟိုဘက်မှာကြည့်တဲ့နောက်ထပ်၆တဲ့ဟာလားစုလင်မွန်ချွန်အစရှိတယ်ပေါ့နော်တန်ဖိုးရှိဖို့အပိုင်းတို့ဟိုရုပ်ပြကောင်းမှုအပိုင်းတို့နေထိုင်မှုအပိုင်းအသုံးဝင်မှုအပိုင်းတွေကြတော့အဆောက်အဦပဲတန်ဖိုးရှိတာပေါ့သူနည်းတူသာပဲတီရဆိုတဲ့တရားကိုကျွန်တော်တို့ကဟိုသားသမီးဆိုတာမိခင်ကိုတီရမိရဖြစ်ရမိခင်ကနေပဲနော်အဲ့လိုဖြစ်တယ်လို့သူကောင်းတွေမှန်သမျှအလုံးဟာတီရကိုအမြဲတမ်းချီးမွမ်းတယ်တီရဟာတီရမိရအဲတီရပျက်စီးပြီလို့ဆိုရင်မခိုင်ခံ့ဘူးဆိုရင်သမာဓိနဲ့ပညာပြီးလို့မရဘူးပေါ့ဗျအဲကြောင့်တီရခိုင်မြဲမှုအတွက်အရေးကြီးပါရဲ့အဲ့တော့သီလခိုင်မြဲတော့မှသမာဓိနဲ့ပညာတွေတည်ရမြည်ရပြည့်စက်ပြီးကျင့်သုံးလို့ရပါတယ်ကျွန်တော်တို့သာသနာမှာအဆင့်ကျော်ပြီးတော့လုပ်လို့မရပါဘူးအဆင့်တိုင်းသွားရပါတယ်အဲ့ဒါတည်ရမြည်ရတည်ရပါဟုတ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ဒီကျွန်တော်တို့ဒီကနေ့ဆွေးနွေးတဲ့နေတရားပြစ်စင်းနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့နေကုန်းကျုပ်လေးကျွန်တော်တို့သိသင့်တာလေးတွေလည်းမရှိပါဘူးခင်ဗျာနေကုန်းကျုပ်အနေနဲ့ပြောရရင်ခုနကကျွန်တော်တို့သဟဇာတာနေတရားကို၅ခုသိခဲ့တယ်ပြီးတော့ပုရိသတာနေတရားမှာလည်း၅ခုလာတယ်ပေါ့သက္ခာယရဏနဲ့ကာယယရဏပေါ့နော်လာပြီးတဲ့ခါကျတော့ဏိကုံးချုပ်မှာပြောဘာပါလဲလို့ဆိုတော့ယံရူပံနေတရားမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိတံရူပံမနောဓာတုရာစမနောဝိညာဏဓာတုရာစတံတံမြုဒ္ဒကဉ္စဓမ္မနဲ့နေတရားဖြစ်ပြန်တာပြောရလာအတိဘက်ကယံရူပံနေတရားဆိုယံရူပံအကျင့်ရုပ်ကိုနေတရားအမိပြီမနောဓာတုစမနောတတ်တိလည်းကောင်းမနောဝိညာဏဓာတုစမနောဝိညာဏတတ်တိလည်းကောင်းဝတ္တန္တိဖြစ်ကြကုန်တန်ရူပံထိုထိုယုတ်တန်ရူပံနေတာယယံရူပံနေတာယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိတန်ရူပံမနောဓာတုရစထိုအကျင်ဟာရိယဝတ္ထုယုတ်မနောဓာတုရစမနောဓာတ်အာလကောမနောဝိညာဏဓာတုရစမနောဝိညာဏတ္တအာလကောတန်တံမြုဒ္ဒကဉ္စထိုမနောဓာတ်မနောဝိညာဏတ္တတို့ကြောင့်ဖြစ်ပေါ်လေရှင်မောရှင်မဲ့ဖြစ်ကုန်သောစေတသိက်တရားတို့အာလကောနေတရားဖြစ်စေနာဖြစ်စီပါကိယာမိယာနေတရားဖြစ်စေတတိပြင်ကြည့်စီပြုတယ်တဏှိကုံကျုပ်ပေါ်တယ်။အဲဒီမှာခုနကပြောတဲ့သကုသောတာကန္တသင်္ခါကာယ၅ခုတိယမိယာဒီဘက်ကသကုဝိညာဏတ္တသောတာဝိညာဏတ္တကာနာဝိညာဏတ္တသင်္ခါဝိညာဏတ္တကာယဝိညာဏတ္တအဲဒီနှစ်ခုဟာခုနကပုရိသတ္တနေတိယဘူး။အဲ့ဒါပြီးသွားတဲ့ခါကျတော့ဒီဘက်မှာပါကြံလဲဆိုတော့ဟရိယဝတ္ထုကြံလဲ။ဟုတ်ကဲ့။ဒီဘက်မှာကြံတာကမနောတ္တနဲ့မနောဝိညာဏတ္တကြံတယ်။ဒီတော့မနောတ္တနဲ့မနောဝိညာဏတ္တကဘယ်ကိုမိလဲဆိုတော့ဒီဟရိယဝတ္ထုကိုမိတယ်။အရာဝတ္ထုကိုမှီတယ်လို့ဆိုတော့ဒါကသူကဝီထိလေးနဲ့ပြောရတာပေါ့ဝီထိတစ်ခုမှဆိုင်အတိဒဘွင်ဘွင်ကဇလနာဘွင်ကုပစ္စည်းကပင်စဒွါရဝိဇံသက္ခုဝိညာဉ်တံပရိဇိုင်းတန်တိရဏဝုထောဇော9ကျင်ကြရာယုံကျင်18ချက်ရှိအဲဒီမှာအရှိမအတိဒဘွင်ဘွင်ကဇလနာဘွင်ကုပစ္စည်းဓာတ်ဆိုတာဘဝင်စိတ်ကြာဘဝင်စိတ်ဆိုတာကရှိဖို့ရှိရတဲ့တတ်တော့မရှိရင်သူသိရပဲဘဝင်စိတ်မရှိရင်ဝီထိစိတ်ဆိုတာအနေနဲ့မဖြစ်ဘူးကျွန်တော်တို့မြင်စိတ်ကြားစိတ်နံစိတ်ကြားစိတ်ထိစိတ်ဒီတော့ကြံနေသေးတယ်အနေနဲ့မဖြစ်ဘူးကျွန်တော်တို့အိတ်နေတဲ့အခါမှာဘာမှမမြင်ဘူးဘာမှမကြအောင်အနံ့လည်းမရအောင်နော်အရသာလည်းမရှိဘူးအတွေ့အထိလည်းမသိဘူးကျွန်တော်တို့ကဖြားပေါ်မှာအိတ်နေတဲ့ခေါင်းပေါ်ဟိုကျန်းပေါ်မှာအိတ်နေဆိုတာလည်းဘာမှမသိဘူးတွားပြင်ကျွန်တော်တို့ဟာတွေးတော့ကြံစီသေးတယ်ဟာလည်းမရှိဘူးအဲ့ဒီချိန်မှာဘာဖြစ်နေလဲဘဝင်ဖြစ်ဘဝင်စိတ်လို့ခေါ်တယ်အဲ့ဒီချိန်မှာဖြစ်နေတာဟာနော်ဘဝဇအင်္ဂဘာဝိနာဆိုတာဘဝမှာမရှိမဖြစ်တဲ့စိတ်ပေါ့ဈာခံစိတ်ကလေးတစ်ခုဖြစ်ပြီးနေတာအဲ့ဒါကိုအတိဒဘဝင်ဘဝင်ကဇလနာဘဝင်ကူပြစ်စေတာကြာအဲ့ဒီဘဝင်စိတ်ကြီးဆိုတာလွန်သွားတဲ့အတ္တဘုံရေလှုပ်သွားတဲ့ဘုံကဆလနာရေပြတ်သွားတဲ့ဘုံကဖြစ်စေတာအဲ့ဒီဘုံဝင်စိတ်ကဘသူမှီတယ်လဲလို့ဆိုရင်ဟာရယဝတ္ထုကိုမှီတယ်အဲ့တော့ဟာရယဝတ္ထုကိုမှီတဲ့အခါမှာလည်းဆရာနည်းနည်းပို့နဲ့လာတာပေါ့နော်ဘယ်လိုဟာရယဝတ္ထုလဲလို့မှီတယ်ရှိတယ်ဟာရယဝတ္ထုတရားတော့ဖြစ်နေတာကိုအချိန်တိုင်းနော်ကံမစားရုပ်တရားဘယ်လိုဖြစ်တယ်လဲလို့ဆိုတော့ तू ကအတ္တဘုံဆိုတဲ့ဘဝင်စိတ်ဟာသူ့ရဲ့ဥပ္ပတိပင်ဆိုတဲ့ခဏငယ်၃ချက်ထဲမှာဖြစ်နေတဲ့ဟာရယဝတ္ထုကြံရည်နဲ့ဖြစ်နေတဲ့ဟာရယဝတ္ထုကိုမမှီဘူးတဲ့။ဘာကြောင့်မမှီလဲဆိုတော့ तू ကခေါင်းစဉ်တတ်ထားပြီးသားဘူး။ဝတ္ထုဥရိဇာတာနေတရား။ဝတ္ထုဥရိဇာတာနေတရားဖြစ်တဲ့အတွက်ဒီစိတ်ကလေးဟာအဲ့ဒီစိတ်ရဲ့ဥပ္ပတိပင်ခဏငယ်၃ချက်မှာဖြစ်နေတဲ့ရုပ်ကိုမှီလို့မရဘူး။မှီရင် तू ကသဟဇာတာနေတရားဖြစ်သွားမယ်။ဖြစ်၅ချက်ထဲမှာပါသွားလိမ့်မယ်။ तू ကဒီဘက်နောက်ချမ်းကအကုန်ဝတ္ထုဥရိဇာတာ။ဒါကြောင့်ကျွန်တော်တို့ကအဲ့ဒီလောက်ထိမောင်းတဆုံးနိုင်ပြီးတော့သိရမှာပါ။ဘုရားရှင်ရဲ့အလိုသိရမှာ။အတိဒဘုံရဲ့ဥပ္ပတိပင်ခဏငယ်၃ချက်မှာဖြစ်နေတဲ့ဟာရယဝတ္ထုကိုမမှီဘူးတဲ့အတိဒဘုံရဲ့ရှေ့မှာဖြစ်နေတဲ့ရှေ့စိတ်တခဏတစ်ချက်ရဲ့ထီခဏမှာဖြစ်နေတဲ့ဟာရယဝတ္ထုကိုမှီတယ်ဒါမှသူကဝတ္ထုပုရိသတာဖြစ်တယ်ဒါကြောင့်ပို့ပြီးတော့နက်နဲလာတာပေါ့နော်ဒါကြောင့်ဟာရယဝတ္ထုမှီတာနဲ့သုံးမယ်ဆိုရင်ကျွန်တော်တို့
ဟိုဗုဒ္ဓစာပေတွေမှာရှေးရှေးသောစိတ်တို့နဲ့အတူဥပတ်တော်လို့အဲ့ဒီစကားလုံးကအများရန်ပါအဲ့တော့ဘဝင်္ဂဆလနာကြတော့ဘယ်ဟာရယဝတ္ထုကိုမိတယ်လဲဆိုအတိဒါဘဝင်ရဲ့ဌိခဏမှာဖြစ်နေတယ်ဟာရယဝတ္ထုအဲ့ဒါမှသူကဝတ္ထုကုသေသာဖြစ်နော်အတိဒါဘဝင်ဘဝင်္ဂဆလနာဘဝင်ကုပစ္စေသာဘဝင်ကုပစ္စေသာကလည်းပဲဘယ်ဟာရယဝတ္ထုကိုမိလဲဆိုရင်ဘဝင်္ဂဆလနာရဲ့ဌိခဏမှာရှိနေတယ်ဟာရယဝတ္ထုကိုမိပြီးရင်သူကပြင်စားဒွါရဝေဇံပြင်စားဒွါရဝေဇံကဘယ်သူမှမိလဲဆိုဘဝင်ကုပစ္စေသာရဲ့ဌိခဏမှာရှိတယ်အရာဝတ္ထုကိုမြည်ရှေးရှေးစိတ်နဲ့အတူဥပတ်ဖြစ်ပြီးတော့ဒီခဏမှာရုပ်ကထီမှာအားကောင်းလာဟုတ်တယ်အဲ့မှာသူကမပြတ်သေးဘူးလေအဲ့ဒါကိုမှီတယ်ပေါ့အဲ့လာပြီးပြင်စားဒွါရဝေဇံမြည်လာသက္ခုဝิญဉဏ်လာသက္ခုဝิญဉဏ်ကဒီအတိုင်းသွားရင်ပြင်စားဒွါရဝေဇံရဲ့ဒီခဏမှာရှိနေတဲ့အရာဝတ္ထုကိုမှီရမှာပေါ့သို့တော့မမှီဘူးတဲ့သက္ခုဝิญဉဏ်ကဘယ်သူမှီလဲသက္ခုဝတ္ထုကိုပဲမှီတယ်ဒါဗျာကျန်ဒီဒီကိုထိကြမှာရင်ပြအဲ့ဒီသက္ခုဝတ္ထုကလည်းအဲ့ဒီသက္ခုဝิญဉဏ်ရဲ့ဥပတ်ထီပင်ခဏငယ်၃ချက်မှာရှိနေတဲ့သက္ခုဝတ္ထုကိုမမှီဘူးတဲ့မီးရင်ပါတဲ့သားမတဟာဇာတာနဲ့နေစရာဖြစ်သွားတယ်။ဘယ်မှာမီးလဲဟိုအတိကြဘုံရဲ့ဥပကကနေစပြီးတပြိုင်နဲ့ဖြစ်နေတယ်။သောသောကသကုပတာဒါနဲ့ရူပါယုနဲ့စတိုက်လိုက်တယ်။တိုက်လိုက်တဲ့ဟိုကသောသောဘုံလေးတစ်ချက်လွန်သွားတယ်အတိကြဘုံပေါ့။အဲအတိကြဘုံရဲ့ဥပကနဲ့ဒီရဟာနဲ့တပြိုင်နဲ့တစ်ချက်တည်းလွန်သွား။အဲဒီမှာရှိနေတဲ့ဟာရဟိုပါပေါ့သကုပတာဒါအတိရဲ့နော်ဝတ္ထုကိုမှီတယ်လို့ဒီလိုသွားတဲ့ခါကျတော့အမတန်နဲ့နဲတာပေါ့ဆရာကြီးနော်။နောက်ဟာရဝတ္ထုမှလည်းဆရာကြီးဒီမှာတော့ဟိုတဏ္ဍာလည်းမဟုတ်တော့လေသသောပြောတဲ့ပရိသတ်နေစိတ်အစရှိတဲ့စိတ်တည်းရဲ့ရှေ့စိတ်တက္ခဏတစ်ချက်မှဖြစ်နေတဲ့ဟာရယဝတ္ထုကတမျိုးကြာမြိုရသမဘဝင်စားတယ်အနာဂံနဲ့ယဟန္တာတွေဝင်စားနိုင်တယ်ထရင်ဖူဇောနဲ့ထားတယ်အနာဂါမိဖူနဲ့အရတဖူနဲ့အဲ့ဒီဖူဇောနဲ့ထားတဲ့ခါမှာဖူဇောရဲ့ရှေ့မှရှိနေတဲ့စိတ်ရဲ့ထီမှဖြစ်နေတဲ့ဟာရယဝတ္ထုဆိုတာကတမျိုးနားလည်ရတယ်နောက်သုတိဂာနီသေဂာနီပုဂ္ဂိုလ်ရဲ့သုတိစိတ်ကနေပြန်ရင်စိတ်တက္ခဏ18ချက်သောမြောက်သောစိတ်ရဲ့ဥပ္ပမှာဖြစ်နေတဲ့ဟာရယဝတ္ထုကတမျိုးအများကြီးကျေပြန့်တာပေါ့ဗျာ။အဲ့ဒါတွေကျွန်တော်တို့သိတော့ဘာဖြစ်လဲဆိုမြတ်စွာဘုရားရှင်ကအမတန်ကြည်ညိုတာပေါ့ဗျာ။ဘယ်ဖရားကဒီလောက်လေးလေးနက်နက်သိလို့လဲဗျာ။ဟောလို့လဲနော်။ဒါကတော့ဟိုနှိုင်းရှင်ပြတာပေါ့နော်။ဘယ်လိုလဲ။အဲ့တော့ကြည့်လိုက်ရင်အဲ့ဒီလိုကွဲသွားတဲ့ရုပ်တွေအပြင်ကိုဘေကဝေါကာရခန္ဓာတစ်ပါးတည်းရှိတဲ့တတ္တဝါတွေမှာဘယ်လိုစတုဝေါကာရခန္ဓာ၄ပါးရှိတဲ့တတ္တဝါတွေမှာဘယ်လိုဖြစ်တယ်။ပင်စုဝေါကာရကျွန်တော်တို့လို့ခန္ဓာ၅ပါးရှိတဲ့အဲမှာဘယ်လိုဖြစ်တယ်ဘယ်လိုမှီတယ်ဆိုတာထပ်ပြောရတယ်ဆရာကြီးပြီးတဲ့အခါမှာပရိသတ်နေအခါနဲ့ပုသိခါကိုထပ်ခွဲပြောရတယ်ပြီးတဲ့အခါမှာလောကီနဲ့လောကုတ္တရာကိုခွဲပြောရတယ်လောကီနဲ့လောကုတ္တရာအမှဆိုတာမက်ဇောတို့ဖူဇောတို့ဆိုလောကုတ္တရာပဲပါသွားပြီလောကီဘက်ကတမျိုးလောကုတ္တရာအမတန်မှခက်ခဲနဲ့နဲ့ရှုပ်ထွေးတဲ့ဟာကိုမြတ်စွာဘုရားရှင်ကပိုင်းခြားပြီးတော့ပြေချာချာကိင်္ဂနမှုကြီးစည်းတွေနဲ့တိတိကျကျနဲ့ဒါဟိုဟောကြားတော်မူခဲ့တာပေါ့နော်ဒါမြတ်စွာဘုရားရှင်ကအဲ့လိုဟောကြားတဲ့အခါကျတော့ဒါတွေကိုကျွန်တော်တို့သိခွင့်ရတယ်ဆိုလိုတာကပစ္စည်းပစ္စည်းဝင်ပစ္စည်းအတ္တဒီအပြင်အခုဝတ္ထုဆိုတော့ပုရိသတာနေတရားဆိုရင်ဒါဝတ္ထုဆိုရင်ဝတ္ထုရုပ်တရားပါတာပေါ့သို့တော့အဲ့ဒီဝတ္ထုကြောင့်ပုရိသတာနေတရားပြောနေတဲ့အချိန်မှာဆိုပါစို့ဆရာကြီးအာယုဘပြမကြီးမှာဖြစ်နေတဲ့လောဘစိတ်ရဲ့နှိယာကိုပြောမယ်ပဲမရှိတော့ဘူးဝတ္ထုနော်ဟိုကရုပ်တရားမရှိအဲ့တော့ဘာလို့လဲပစ္စည်းတွေလည်းမပါနိုင်ပစ္စည်းပံလည်းမပါနိုင်သူချွင်းချန်ထားအော်အဲ့ဒီလိုစိတ်တွေချွင်းချန်ထားခဲ့ရတာကိုလည်းပဲဘုရားရှင်ကသိဒါကြောင့်ဘယ်အဲ့ဒီဟာတွေကိုဘယ်တဲ့ထဲလဲပစ္စနိတ်တွေတဲ့ထဲပစ္စည်းပစ္စည်းဥပံပစ္စယတ္တိပစ္စနိတ်เนาะအကျိုးအကြောင်းကျိုးတဲ့မှာပါတဲ့ဟာဒီနေရာမှာတော့ဒါဟာပစ္စနိတ်တရားဖြစ်တယ်ဒီထဲမှာမပါဘူးပေါ့အဲ့ဒါလို့ဒီကိုယ်ပဲပြပြနဲ့အဲ့ဒါပြချင်းဟောပါတယ်အဲ့တော့ကျွန်တော်တို့နောက်ဆုံးညီကုန်းချုပ်ရင်ကျွန်တော်တို့လောကမှာသကားတစ်ခုရှိတယ်ကြားရဲ့ဟိုခီးသွားဟန်လွဲဆိုတာလည်းရှိတာပေါ့နော်ခီးသွားတယ်ဆိုတာနောက်ဆုံးထက်ဟိုလမ်းလျှောက်သွားတာအစားပေါ့နော်ကျွန်တော်တို့လမ်းလျှောက်တဲ့အခါမှာဥပမာအားဖြင့်ခြေလမ်းလှမ်းတယ်ကြားရဲ့ညာခြေလမ်းတယ်ညာခြေလမ်းရင်ဘယ်လက်ကလောက်ကိုထားရလဲပေါ့နော်ဘယ်ခြေလမ်းရင်ညာလဲဒါမှသူကဟန်ချက်ညီတာပေါ့ကြောက်နော်အကယ်၍ညာဟုတ်လားခြေတော့တော့လမ်းပါလေလက်မလွှဲဘူးလက်ကတလို့အသေးဖြစ်တယ်ခြေတော့ကြီးလှမ်းသွားတယ်အဆင်မပြေဘူးလက်တော့လွှဲတယ်ကြာခြေတော့မလှမ်းရောက်မှလည်းမဟုတ်ဒီဥပမာလိုပဲကျွန်တော်တို့သာသနာမှာပရိယပရိပတ်ရှိတာပေါ့ကြောက်အခုကျွန်တော်တို့ပြောနေတာပရိယတိတွေပါနော်စာစာတိပါပြသင်္ကန်းနဲ့တင်ထားတဲ့အားဒီတိုင်းမလွှဲမသေးလေးပေါ့နော်အဲ့တော့ဆိုလိုတာကပရိပတ်ဆိုတာတော့သွားတာပေါ့ဆရာအမကနော်နိဗ္ဗာန်ခရီးသွားမှာတော့ပရိပတ်နဲ့သွားမယ်အဲ့လိုသွားတဲ့အခါမှာပရိယတ်ဆိုတဲ့ဟန်လွဲမှုပေါ့နော်ညာကြီးတလန်းလန်းလိုက်ကြတယ်ဘယ်ချီရဘယ်လက်ကဘယ်လိုထားဘယ်ချီလန့်ရင်ညာလဲအဲ့ဒါမှကျွန်တော်တို့ကတိတိကျကျရောက်မှာပေါ့နော်ကျွန်တော်တို့အခုပရိယတ်တွေရှင်းနေတယ်ကျွန်တော်တို့ကဟိုအကျင့်သရဏပိုင်းပေါ့နော်ဒါကိုထိုးထွင်းပြီးတော့သိမယ်သိရင်သိတဲ့အတိုင်းကျွန်တော်တို့ကျင့်သုံးမှုမပါဘူးဆိုရင်ကျွန်တော်တို့လက်လွှဲနေတာပဲပေါ့ဆရာနော်လက်လန်းတော့မလျှောက်ဘူးအဲကျွန်တော်တို့လို့ပေါ့နော်ဘာမှသိကြမလို့ပါဘူးဒါတွေကလုပ်ဖို့အရေးကြီးတယ်လို့ဆိုပြီးတော့ပြိပတ်တွေတဲ့ထောင်နေပြန်ရင်လည်းအဲလက်ကလက်အသေးနဲ့ပေါ့ဗျာနော်အဲ့တော့ဟို
အစမပြေဘူးကွာညကြည့်ရတယ်နော်ဟိုအကုန်လုံးအစမပြေဘူးကွာဒါကြောင့်ကျွန်တော်တို့ဒီပရိယပရိပတ်မှာပဋ္ဌာန်းဒေသနာတော့အခက်ခဲဖြစ်တယ်ကျွန်တော်တို့ဉာဏ်မှီကြမြပါရမီဉာဏ်ပညာအခန့်ရှိသလောက်ဉာဏ်ရောင်ကွန်မြူတဲ့အာဖြစ်တဲ့အတွက်ပရိယကောပရိပတ်ကောဟုတ်လားကျွန်တော်တို့ပြောတဲ့လူတွေရောနားထောင်တဲ့လူတွေရောသင်ကြားတဲ့လူတွေရောပို့ချတဲ့လူတွေရောဟန်ချက်ညီညီနဲ့ကျင့်ကြံကြိုးကိုအထောက်သွားရင်ဘုရားသာသနာတော်ကိုတင်းတင်းဆောက်ရှောက်ရာပူဇော်ရာရောက်ပါတယ်လို့ဒါလေးတင်ပြရင်ဒီကုန်းချုပ်ပါတယ်ဟုတ်ကဲ့ပါဆရာဒီကျွန်တော်တို့ scanner update channel ကနေပြီးတော့အပတ်စဉ်ရိုက်ကူးထုတ်လွှင့်ပေးလည်ရှိတဲ့မင်္ဂလာတရားမင်္ဂလာစကားစီစဉ်မှာအခုလက်စီစဉ်မှာနေတရားပစ္စည်းအကြောင်းကိုခုလိုရှင်းလင်းပြောကြားပြရတဲ့ကြောင့်မလို့ချွေကုံစီရောနေ့ကန်9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းမှဖြစ်သူဆရာဦးစန်းလင်း